ရန်ကုန်တိုင်းဒေသကြီးလှိုင်းသာယာဆက်မှုဇုံနဲ့ဥရွှေဦးလမ်းမှာရှိတဲ့မြမဆန်နီဖက်နက်ဆက်ရုံမှာဒီဇင်ဘာလ၄ရက်နေ့ည၁၂နာရီဝန်းကျင်ကမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပါတယ်။မီးလောင်မှုကပြင်းတဲ့အတွက်အနီးမှာရှိတဲ့စီတိုလောင်ကန်ကိုကူးစက်ဖို့အနေထားရှိခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒီမီးလောင်ကျွမ်းမှုကြောင့်ဖက်နက်ဆက်ရုံဝင်းအတွင်းမှာရှိတဲ့ဆက်ရုံတစ်ခုမီးလောင်ဆုံးရှုံးခဲ့တာဆုံးရှုံးမှုအနေနဲ့ကတော့တန်ဖိုးငွေကျပ်300ဖို့ရှိခဲ့ပြီးမီးစတင်လောင်ကျွမ်းရတဲ့အကြောင်းရင်းကိုတော့စုံစမ်းဆဲတာရှိသေးတယ်လို့ဒီဇင်ဘာလ5ရက်နေ့နံနက်ပိုင်းမှာမီးတပ်တပ်ဖွဲ့ချုပ်ကသိရပါဗျာ။တင်လောင်ကျွမ်းခဲ့တဲ့အိတ်ဖက်နက်ဆက်ရုံဝင်အတွင်းမီးလောင်ကျွမ်းမှုကပြင်းတဲ့အတွက်ဘေးပတ်ဝန်းကျင်မှာရှိတဲ့ဆက်ရုံတွေကိုကူးစက်လောင်ကျွမ်းမှုမရှိစေဖို့ကြိုတင်ရေပတ်ဖြန့်ခဲ့ရတာမီးလောင်မှုဖြစ်စဉ်အတွက်မီးသက်တပ်ဖွဲ့ကအဆင့်3အထိတတ်မှတ်ခဲ့ပါတယ်။အဆိုပါဆက်ရုံဘေးမှာနေထိုင်သူတဦးကတော့12နာရီလောက်မှဆက်ရုံထဲကမီးခိုးတွေထွက်လာတာကိုတွေ့ရပြီးမီးလောင်ပြီးနာရီဝက်လောက်ကြာတဲ့အခါမှာမီးသက်ကားတွေရောက်ရှိနှိမ့်သက်ခဲ့ကမီးများတဲ့အတွက်တပ်ဖက်လမ်းမှာရှိတဲ့တဲတွေကိုရွှေ့ပြောင်းခိုင်းရတဲ့အခြေအနေအထိဖြစ်ခဲ့တယ်လို့ပြောပြပါတယ်။လောင်ကျွမ်းခဲ့တဲ့မီးကများပြားတဲ့အတွက်ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့မီးသက်ကားအစီရေ50ကျော်လာရောက်နှိမ့်သက်ခဲ့ရပြီးမီးလောင်ကျွမ်းမှုကိုဒီဇင်ဘာလ5ရက်နေ့နံနက်ပိုင်းအထိနှိမ့်သက်ခဲ့ရတယ်လို့သိရပါဗျာ။